Wah, cinya lagi dekat-dekat, cinya dekat in like, pudo excited coba dia. ကျွန်တော်အစိုက်တဲ့ဖြစ်နေလာကြကျွန်တော်ဖြစ်ပါကျွန်တော်တို့ဖြစ်တယ်ကြားမဖြစ်ကျွန်တော်ကျွန်တော်မှမပါပဲကြားရတာပြောပါဟိုချောကျွန်တော်တို့ ကျွန်တော်လည်းဆန်းနိုင်စံကဆိုအကုန်ပြီပါ။ဟုတ်ကဲ့။ကားတိကျမသိပါဘူး။မြို့တိပါလားဆရာ။ဒီကတည်းကလည်းလက်ပြန်ကြရင်တိရပါမယ်ပေါ့နော်။လုံးမဆီ။ Not more than 24 hours. Oh. Yo, nice.